Show chen yan tu lun lo amwa ni mari la lo tin ni ya de nan san na la thone no for ye tha raida ji ya lo mai mingala ba shin ba mi snong ka ni pyan le chu so lai ba de name tu ma sha lu tu ma sha so de sa ga bon a tai ta chou ri ga ro tin ma ma tha so ne name ri tu ni tat pi yo ta chou ri so yin no twi da da zan ma ma do sat ba be ne amwa ri ala lo tin ya la aw a thi yauk chen sin tu da ja ba de အခုလေပရိသတ်တွေရဲ့အမြင်အာရုံကိုမှောင်မားစေပြီးတော့အရန်ကိုရုပ်ချင်းတူလာတဲ့အတွက်အမွာညီမတွေလာလို့တောင်းမှာမေကွန်ထုတ်ခံနေရတယ်သူတွေကတော့မင်းသမီးကျော်လေးနန်းဆန္နာလာထုံးနဲ့နော်ဖော်ရေထားတို့ပဲဖြစ်ပါတယ်နန်းဆန္နာလာထုံးနဲ့နော်ဖော်ရေထားတို့နှစ်ယောက်လုံးကအနုပညာလောကထဲမှာနာမည်တခုအခိုင်အမာရရှိထားခဲ့ကြတဲ့မင်းသမီးနှစ်လက်ဖြစ်ပါတယ်သူတို့နှစ်ယောက်ကကိုစီရှောင်းလန်းနေကြတဲ့အနေပဲတွေတူညီကြပါမယ်လေအတူတကွာဇက်ကားတွဲဖက်ရိုက်ကူရာမျိုးတော့တိတ်ပြီးတော့မရှိခဲ့ပါဘူးနန်းစနာလာထွန်းကဇလန်တွဲတွေနဲ့အတူနာမည်ကျော်ကြားလာခဲ့တဲ့မင်းသမီးတလက်ဖြစ်တာကြောင့်ညာရောအဖြစ်တော့ဇလန်တွဲတွေကိုပဲရိုက်ကူရင်းနဲ့အနုပညာအလုပ်တွေကိုလှုပ်ဆောင်နေခဲ့ပါတယ်နော်ဖော်ရထားဆိုရင်အရင်တုန်းကဇက်ကားတွေရိုက်ကူရာမျိုးတိတ်ပြီးတော့မရှိခဲ့ပါမယ်အခုနောက်ပိုင်းမှာတော့ရုပ်ရှင်ကားကြီးတွေမှာပါဝင်ပြီးတော့ရိုက်ကူလာခဲ့တာဖြစ်ပါတယ်လက်ရှိမှာတော့မင်းသမီးကျော်လေးနော်ဖော်ရထားပါဝင်တရုပ်ဆောင်ထားခဲ့တယ်။နှောင်လို့အမိရတဲ့ရုပ်ရှင်ဇာတ်ကားကြီးကအရန်ကိုလူပြောများနေခဲ့ပြီးတော့ပရိသတ်အကြိုက်တွေးစရာဖြစ်နေပါတယ်။နော်ဖော်ရထားတရုပ်ဆောင်ခဲ့တဲ့တစ်တစ်မေဆိုတဲ့ဇာတ်ကောင်ကိုတချို့တွေကလည်းအားမလို့အားမရဖြစ်နေခဲ့ကြတဲ့အတွက်အကောင့်နေမှာပါသွားပြီးတော့အားမရတဲ့အကြောင်းဝေဖန်ပြောဆိုနေကြပါတယ်။ဒီလိုမျိုးပြောတဲ့နေရာမှာနော်ဖော်ရထားကိုသွားပြီးတော့ပြောတာမဟုတ်ဘဲမင်းသမီးကျော်လေးနန်းဆန္နာလာထွန်းစီကိုသွားပြီးတော့ပြောနေခဲ့ရာကြောင့်သူတို့နှစ်ယောက်ကိုပရိသတ်တွေအနေနဲ့လူမားနေကြောင်းသိရှိသွားခဲ့ကြပါတယ်။နှစ်ယောက်လုံးကလည်းအရင်တုန်းကတော့တိတ်ပြီးတော့သတိမထားမိခဲ့ပေမယ့်အခုတော့သူတို့နှစ်ယောက်ရဲ့ရုပ်ရည်ကအမွာညီမတွေလားလို့ထင်ရလောက်တဲ့အထိရုပ်ချင်းစင်တူနေတယ်ဆိုတာကိုပို့ပြီးတော့သိသာသွားခဲ့ပါတယ်။ဒါဒီမကနန်းဆန္နာလာထွန်းကပြီးခဲ့တဲ့နှစ်ကပဲလက်ထပ်မင်္ဂလာပွဲကြီးကျင်းပပြုလုပ်သွားခဲ့ပါတယ်။ဒါကိုနော်ဖော်ရထားကမင်္ဂလာဆောင်သွားတယ်ဆိုပြီးတော့တချို့တွေကထင်နေခဲ့ကြတယ်လို့ဆိုပါတယ်။ဒီကိစ္စတွေကြောင့်နှစ်ယောက်သားကြားမှာရုပ်ရည်လွယ်မားတဲ့ကိစ္စနဲ့ပတ်သက်ပြီးဖြေရှင်းရတာတွေအတော်လေးကိုများနေခဲ့ပါတယ်။တကယ်တော့နန်းဆန္နာလာထွန်းကရှန်တိုင်းသူမာလီတယောက်ဖြစ်ပြီးတော့နော်ဖော်ရထားကတော့ကရင်မာလီတယောက်ဖြစ်ပါတယ်။မတူညီတဲ့လူမျိုးစုတွေကမွေးဖွားလာခဲ့ကြတဲ့သူတွေဆိုပေမယ့်ရုပ်ရည်ချင်းကတော့မိခင်တယောက်တည်းကမွေးတဲ့အမော်ရီလာလို့တောင်ထင်ရတဲ့အထိစင်တူနေခဲ့ကြပါတယ်။နှစ်ယောက်လုံးရဲ့မျက်နှာအနေအထားလေးကအတော်လေးကိုစင်တူနေခဲ့အောင်ကြောင့်တချို့ပရိသတ်တွေဆိုရင်မခွဲတဲ့အောင်လူမနေကြပါရဲ့တချို့ကတော့နန်းဆန္နာလာထွန်းကနှက်ခမ်းနေနေအထူပြီးနော်ဖော်ရထားကတော့နှက်ခမ်းနေနေပါတာကိုပဲမှတ်ထားလိုက်တယ်ဆိုပြီးတော့ပြောနေကြပါရဲ့ရုပ်ချင်းအရန်ကိုစင်တူလွန်းလာတာကြောင့်အမွာညီမတွေလာလို့ထင်ရပြီးတော့ခဏခဏလူမားပြီးစကားပြောခံနေရတယ်နန်းဆန္နာလာထွန်းနဲ့နော်ဖော်ရထားတို့ကိုပရိသတ်ကြီးတို့ရောတိတိကျကျခွဲခြားတတ်ကြလားဆိုတာပြောပြခဲ့ပါအောင်ရှင်အဆုံးထိကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတူပဲတင်ရှိပါတယ်ရှင်